ရေးပြတ်သွင်းပန်းနွမ်းနယ်နေရင်လည်းခေါင်းကိုက်စေနိုင်ပါတယ်အပူချိန်နဲ့စိတ်ဖိစီးမှုတွေကလည်းခေါင်းကိုက်စေနိုင်ပါတယ်ဒါရီအလုံးအတွက်ဆိုရင်ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့အစိမ်းရောင်ပါလာကခေါင်းကိုက်ခြင်းနဲ့ဖျားနာကိုက်ခြင်းအမျိုးမျိုးကိုလွယ်ကူလွယ်လပ်စွာသက်သာပြတ်ပြီးသေးပါတယ်တောတော်ရိစံဝါဒနာဦးလို့ဆိုရမယ်အသက်68နှစ်အရွယ်ပြင်သစ်အမျိုးသားတဦးကသူ့ရဲ့အိမ်မှာတောတော်ဒရိစံအကောင်400ကိုမှုထားသူဖြစ်ပါတယ်ဖိလစ်ဂီလာဟာပြင်သစ်အနောက်ပိုင်းနက်မြို့အနီးမှာနေထိုင်သူဖြစ်ပြီးဒရိစံ400ကိုစေစင်းနှစ်ခုအတွင်းသူ့ရဲ့အိမ်ထဲမှာစုဆောင်းလာခဲ့တာဖြစ်ပါတယ်အလီနက်ဂေတာဆိုတဲ့မိချောင်းကောင်းတို့နှစ်ကောင်ကဂီလက်ရဲ့အိမ်ထဲမှာတပြွေ့ပြွေ့သွားနေကြသလိုသူမွေးထားတဲ့အကောင်တွေထဲမှာခလောက်ဆွဲအမီမွေပွင်းနဲ့အစိပ်ပြင်းတဲ့တာရန်ဂျူလာပင့်ကူလိုကြောက်စရာကောင်းတဲ့အကောင်တွေလည်းပါဝင်နေပါတယ်။ကော်ဖီစပွဲထဲမှာတော့ငွေဟောက်တစ်ကောင်ရှိပြီးဥယျာဉ်ထဲမှာ50ကီလိုဂရမ်ရှိတဲ့လက်တစ်ကောင်သွားလာနေသလိုညဘက်မှာတော့မိချောင်းနှစ်ကောင်တွေကတစ်ကောင်ကဂီလက်နဲ့အိပ်ပြီးနောက်တစ်ကောင်ကတော့တကားစောင့်နေလို့သိရပါတယ်။သူတို့နှစ်ကောင်ကိုဖိလစ်ဂီလက်ကတရေချံတစ်ခုကနေကယ်တင်ထားရလဲဖြစ်ပါတယ်။မြောက်ခန်းထဲမှာဆိုရင်တော့တဘာဝနဲ့တူအောင်ပြင်ဆင်ထားတဲ့ဒရိတ်ဆန်လောက်အိမ်တွေပုံးတွေကိုစီတန်းထားပြီးမီးတွေလည်းထွန်းပေးထားတာဖြစ်လို့သူ့ရဲ့တလစာလျှက်စစ်မီတာကဟာယူရို2000ရှိရလို့ဖိလစ်ဂီလက်ကပြောပါတယ်။နောက်ပြီးသူဟာသူ့ရဲ့ဒရိတ်ဆန်တွေကိုထိန်းသိမ်းထားခွင့်နဲ့တည်သွားခွင့်တွေအတွက်လိုအပ်တဲ့ခွင့်ပြုချက်စာရွက်စာတမ်းအားလုံးရှိရလို့ဆိုပါတယ်။ကြောက်စရာအကောင်းဆုံးမွေသက်တော်ဝါတွေကိုတော့တကားနှစ်ထပ်နဲ့အလုံးပိတ်အိမ်တွေထဲမှာထည့်ထားတာဖြစ်ပြီးထူးခြားတာကအိမ်နီးချင်းတွေဟာသူ့လိုလူထူးလူဆန်းအပေါ်စိတ်အနှောက်အယှက်မဖြစ်ကြဘဲသူ့အိမ်ကိုတော့လာလဲပြီးကော်ဖီတောက်ကြပါရစေ။